အားလုံးပဲမင်္ဂလာပါရှင် TMK မြန်မာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်ဒီကနေ့မှာတော့ကျွန်တော်တို့ကသွေးစုပ်ဖုတ်ကောင်တွေကအလကားပါလို့ရှိရဲအမေရိကန်ပုံတူဟာသာရုပ်ရှင်ဇာတ်ကားကြီးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပါဒီစီစဉ်ကတော့ကျွန်မချစ်စွာတင်ဆက်ပေးသွားမှာပါရှင်ရုပ်ရှင်ကတော့အထက်တန်းကျောင်းသားတွေကအီတလီက Saint Severini ပုံစံနဲ့ကျောင်းကအခပွဲနေရာမှာစတင်တာဖြစ်ပါတယ်ချစ်သွေးရောင်ဝတ်စုံတွေဝတ်ဆင်ထားတဲ့ကျောင်းသားတွေဟာခန်တက်နဲ့တူတဲ့ကျင်းပရာနေရာမှာပြည်နေကြတာပါဘက်ကကအဲ့ဒီနေရာကိုဝင်လာပြီးလူတိုင်းရှိမှအဝတ်ကိုချွတ်နေတဲ့အက်ဒဝတ်ကိုရှာနေတာဖြစ်ပါတယ်။ဘက်ကကအက်ဒဝတ်စီကိုပြေးသွားပြီးမှရေပန်းတစ်ခုကိုဖျက်သွားခဲ့ရပါတယ်။ဘက်ကကရေပန်းကရေဒီကိုပိတ်လိုက်သလိုဖြစ်သွားပြီးကျောင်းသူတွေကိုဝတ်ရုံကိုချွတ်ပြီးဘေကနီနဲ့ဖျက်သွားစေခဲ့ပါတယ်။သူတို့ကရေပန်းထဲမှာပါတီကျင်းပနေကြပုံကဘက်ကကိုဒေါသထွက်သွားစေပါတယ်။ဒါကြောင့်သူကအန်ဒရက်စီရောက်ဖို့အဲ့ဒီမိန်းကလေးတွေနဲ့တိုက်ခိုက်ခဲ့ပါတယ်။ကံမကောင်းစံနဲ့ပဲအဲ့ဒီကပွဲမှာဘော်တိုရီလို့ခေါ်တဲ့အင်အားကြီးပြီးတကူကောင်းစံနဲ့သွေးစုပ်ဖုတ်ကအုပ်စုတစုကလည်းရှိနေကြတာပါသူတို့ရဲ့လက်အောင်ငယ်သားတွေကလူတွေရှိမှသူ့ရဲ့တရုတ်မှန်ကိုပြလိုက်တဲ့အတွက်အက်ဒဝတ်ကိုတတ်ဖို့အမိန့်ပေးလိုက်ပါတယ်ဒါကြောင့်ဘက်ကကဘဘယာတကောင်ကအက်ဒဝတ်စီသွားနေတာကိုတောက်ဖို့အတွက်အမြင့်ကြီးကိုခုံချလိုက်ပါတယ်အဲ့ဒီနောက်အရာအလုံးကိုနောက်ကျောင်းပြန်မာတော့တယ်ဘက်ကဟာစပတ်ကတော့ Facebook အနောက်မြောက်ဘက်မှာရှိတဲ့မြို့တစ်ခုကိုသူ့အမိဖြစ်တဲ့ရာရှိ friend နဲ့တူပြောင်းရွှေ့လာခဲ့တာဖြစ်ပါတယ်။ဘာလို့လဲဆိုတော့သူ့အမိကအခြားသောယောက်ျားကြောင့်နဲ့တွေ့သွားခဲ့တာပါ။ friend ကဘက်ကကိုကလေးမငယ်လေးတယောက်လိုစစ်စစ်နေခဲ့ပါတယ်။သူရဲ့ရောက်လာတာကိုညှင်းဆန်ရင်ပေါ့ရှင်။အိမ်ကိုရောက်လာတဲ့အခါဘက်ကကသူ့မကလေးတော်ကအိတ်ခဲတဲ့အခန်းတစ်ခန်းလေးကိုဝင်ရောက်ခဲ့ပါတယ်။သူ့မဟာသူ့မရဲ့ပစ္စည်းတွေကြားထဲမှာ friend ရဲ့ပစ္စည်းဖြစ်တဲ့လိန်စစ်စံတဲ့အယုတ်တယုတ်ကိုတွေ့ခဲ့တာပါ။ပြီးတော့ဘက်ကက friend ရဲ့တငယ်ချင်းတွေဖြစ်တဲ့ Jacob ပဲဝီနဲ့ Barbie ကိုလည်းတွေ့ခဲ့ပါတယ်။ Jacob နဲ့ Benga friend နဲ့ Barbie တို့ကအနောက်မှာရံပြက်နေတော့မှကိုယ့်ရောကာယဖြစ်စွာနဲ့နှုတ်ဆက်နေခဲ့ကြပါတယ်။အဲဒီနောက် Barbie ကဘက်ကကိုသူ့မရဲ့အကြောင်းအသွားပြန်လုပ်နိုင်မဲ့လက်ဆောင် Trucker ကြီးကိုပြခဲ့ပြီးဂျေကောကတော့ဒီအင်ဂျင်ကိုသူ့တယောက်ထဲပြင်ခဲ့ကြအောင်ကြွေးကြော်ခဲ့ပါတယ်။တဖြည်းဖြည်းနဲ့ဘက်ကကအကြောင်းအသစ်ကိုရောက်လာခဲ့ပြီးနေခံចောင်းသားတွေကတော့သူ့မကိုရောက်ရောက်ချင်းပဲအနိုင်ကျင့်ကြပါတယ်။ဒါကြောင့်သူ့မကသူ့တို့အားလုံးကိုသိခံပြီးចောင်းမှုဝင်လာခဲ့ပါတယ်။ဒဲရစ်လို့ခေါ်တဲ့ចောင်းသားတယောက်ကဘက်ကကိုကြိုဆိုတဲ့အနေနဲ့မျက်နှာတက်တက်ကိုနှံရံနဲ့တိုက်အောင်တက်သီးနဲ့ထုလိုက်ပြီးသူ့ရဲ့ထူဆန်းတဲ့ရောင်ချပစ္စည်းတွေကိုတော့ပြလိုက်ပါသေးတယ်။နောက်ထပ်ဘက်ကကចောင်းစားတော့ဆိုင်ကိုဝင်ရောက်လာပြီးတဲ့နောက်သူ့မကိုချစ်ချင်းပဲចောင်းခါပွဲကိုဖိတ်လိုက်တဲ့ Risk နဲ့တွေ့လိုက်ပါတယ်။ပြီးတော့ဂျန်နီဖာလို့ခေါ်တဲ့ចောင်းသူတယောက်ကရုတ်တရက်ပဲသူမဟာတစ်ချိန်လုံးတငယ်ချင်းအတူဖြစ်နေလိမ့်မယ်လို့ဝင်ပြောလိုက်ပါတယ်။ရုတ်တရက်ပဲဆိုလန်းလို့ခေါ်တဲ့ဖေဖန်ယာမိသားစုကရောက်လာခဲ့ပြီးသူတို့ရဲ့ခန်းထားတဲ့အဝင်ပြီးမှတော့ချစ်ချင်းတယောက်နဲ့တယောက်နှံ့ကြပြန်ပါတယ်။အခြားတစ်ဖက်မှာတော့ဘက်ကဟာအန်ဒရစ်ကိုကြည့်ပြီးတော့မှင်သက်နေခဲ့ပါတယ်။အန်ဒရစ်ထိုင်လိုက်တဲ့အခါဘက်ကကသူ့ကိုစိုက်ကြည့်နေခဲ့ပြီးအန်ဒရစ်ကလည်းချစ်ချင်းပြန်ပြီးတော့စိုက်ကြည့်ခဲ့ပါတယ်။တခဏလောက်တော့သူတို့ကမခွဲနိုင်မခွာရဲ့ကြည်နေကြတာပါပြီးတော့ဘက်ကဟာစီဝါပေတာအတန်းတဲကိုဝင်လာပြီးရှေတန်းကအက်ဒဝတ်ရဲ့ဘေးမှာထိုင်လိုက်ပါတယ်အက်ဒဝတ်ကရုတ်တရက်ပဲကာကွယ်ရေးဝတ်စုံကိုဝင်လိုက်ပါတယ်ဘာလို့လဲဆိုတော့သူကဘက်ကရဲ့တူနာနဲ့ရနေတဲ့ခရွန်နန်ကိုရနေလို့ဖြစ်ပါတယ်သူစံမီကြောင့်တောင်ဖြစ်တဲ့တွေ့ဆုံမှုရဲ့နောက်ပိုင်းမှာတော့ပါမောခါကဖန်ဖန်ရဲ့ဝတ္ထုစာအုပ်တုပ်ကိုပြခဲ့ပြီးတော့အန်ဒရစ်ကအခုဟာဘန်ဘန်ရရရဲ့ခဲလို့ရှင်းပြခဲ့ပါတယ်ကနကြပြီးနောက်အန်ဒရစ်ကဘက်ကအိတ်ထဲမှာရှိတဲ့ထူးဆန်းတဲ့ပစ္စည်းကိုယူပြီးလေပေါ်ကိုမြှောက်ပြစ်ပြီးတော့ကစားလိုက်ပါတယ်။ပန်တီဘိုရင်းပေါ်လုံးနဲ့ကလေးပေါက်စာလေးတွေပါ။သူ့ရဲ့ပြာပွဲလေးအပြီးမှာတော့သူဟာပစ္စည်းတွေကိုအိတ်ထဲကိုပြန်ထည့်ပြီးအခန်းထဲကထွက်သွားခဲ့ပါတယ်။အဲ့ဒီချိန်စစ်ကဲမှာတော့ငါဖန်သမားတယောက်ကတာရဲ့ဘေဘန်ရရဲ့နှောက်ရှက်ကိုခံနေရပါတယ်။အန်ဒန်ရီချန်နဲ့ဂျက်ဖြစ်ပါတယ်။သူတို့ကငါဖန်သမားတွေကိုရဲကသွေးတွေကိုအကုန်ကုန်အောင်စုပ်ပြစ်ဖို့အကြံရှာနေကြတာပါ။ဝိုင်းခံရပြီးတဲ့နောက်မှာတော့ငါဖန်သမားကပြန်တိုက်ခတ်ခဲ့ပြီးမှနောက်ဆုံးမှာတော့ရှုံးသွားပြီးဘန်ဘန်ရရဲ့လက်ထဲမှာသေဆုံးသွားခဲ့ပါတယ်။ဘက်ကအတွက်ကတော့သူမဟာကျောင်းရဲ့ပါကင်ချိုးတဲ့နေရာကိုသူမရဲ့ trucker စီဝင်ဖို့သွားပါတယ်။ဒါပေမဲ့ Edric ကိုထပ်ပြီးငေးကြည့်နေရင်းနဲ့ပဲသူမကလာနေတဲ့ကားကိုမရှောင်နိုင်ပဲ Edric ကသူမကို Derek ကိုတတိုင်းဖြစ်နေအုံပြုရင်ကယ်လိုက်ပါတယ်။ Derek ရဲ့ level နဲ့လက်တွေကတော့ကျိုးသွားခဲ့ပါတယ်။ပြင်းထန်တဲ့ကေတင်ချင်းရဲ့နောက်မှာတော့ဒဲရစ်ကမိလဲသားခဲ့ပြီးဘက်ကကလည်းအသက်ဝဝရှူလိုက်ပါတယ်။ဘက်ကကအင်ကိုပြန်ရောက်လာပြီးအန်ဒရီရဲ့ကြောက်မှတွေ့ရတဲ့ထူးဆန်းတဲ့အမှုချင်းနဲ့ရေချင်းတွေအကြောင်းကိုစိတ်ကူးရင်နေပါတယ်။သူမရဲ့စိတ်ကူးတွေနဲ့အတွေ့တွေကိုနောက်ခံစကားပြောနေတော့မှအတင်းပြောတဲ့မိန်းကလေးတွေကနာမည်ကြီးနောက်ခံစကားပြောသူကဝန်ရောက်နှောက်ယှက်ပြီးအစီအစဉ်မှားပြီးတော့ရောက်လာမိကြောင်းတောင်းပန်ပြီးတော့ထွက်ခွာသွားပါတယ်။အဲ့ဒီနောက်ဂျေကော့ကဘက်ကတွေ့လက်ဆောင်တွေနဲ့ရောက်ချလာပါတယ်။ဒါပေမဲ့ဘက်ကကအကျဉ်းနာမဲ့စွာပဲချစ်ချင်းညင်းဆိုလိုက်ပြီးဂျေကော့ကထွက်သွားပြီးတော့သူမဖေကငါဖန်သမားရဲ့ထူးဆန်းတဲ့တေဆုပ်မှုကိုစုံစမ်းဖို့အိမ်ထဲကထွက်လာခဲ့ပါတယ်။ငါဖန်သမားကသေဆုပ်တဲ့သတ္တဝါတွေကြောင့်သိရတာဖြစ်ပြီး Frank ကဒါဟာ Cartesian ရဲ့လက်ချက်လို့ယုံကြည်ခဲ့ပါတယ်။
ဖရန့်ကမသွားခင်မှာဘဲကကိုငရုတ်ကောင်းဖြန်းစည်းကိုပြီးပြီးသူ့အပေါ်မှာစံကြည့်ဖို့ပြောလိုက်ပါတယ်။ဘဲကကငရုတ်ကောင်းဖြန်းစည်းကိုသူ့မျက်လုံးကိုဖြန်းလိုက်ပြီးသူ့ရဲ့ခွာကိုကန်လိုက်ပါတယ်။အဲဒီနောက်သူ့ရဲ့နှကမ်းမွေးကိုဆွဲခေါ်ပြလိုက်ပါတယ်။သူမှသူ့ကိုသူကောက်ဝဲနိုင်တယ်ဆိုတာကိုတည်တည်ပြလိုက်တယ်လို့ဖြစ်သွားခဲ့တာပါ။ညဘက်ရောက်တော့ဘဲကကအိတ်နေရင်နဲ့ပဲအန်ဒရွတ်ကိုမြင်လို့အနူလာခဲ့ပါတယ်။အန်ဒရွတ်ကတော့သူမအိမ်မက်တက်တက်ပါလို့နှာချပြန်ပါတယ်။ဘဲကကပြန်ပြီးအိတ်သွားခဲ့ပြီးမှအိမ်နေရင်လမ်းလျှောက်တဲ့ယောဂါကနေခန်းစားလာခဲ့ရပြန်ပါတယ်။အန်ဒရွတ်ကတားဖို့ကြိုးစားပြီးမှသူမဟာသူ့ကိုရိုက်မိလို့အနေနေပါပဲ။ဘဲကကတဖြည်းဖြည်းနဲ့စိတ်ငြိမ်သွားပြီးအန်ဒရွတ်ကလည်းဘဲကကိုအနီးကပ်စိုက်ကြည့်ဖို့ကြိုးစားလိုက်ပါတယ်။ဒါပေမဲ့ဘဲကကသူ့မျက်နှာတက်တက်ကိုအီးပေါင်းချလိုက်ပြီးပြင်းပေါက်ကနေပြုတ်ကျသွားပြန်ပါတယ်။သူ့ရဲ့နာမည်ကသာကျန်းပြပေါ်မှာကျန်နေခဲ့ပါတယ်။နောက်တစ်နေ့မှာတော့ဘဲကကအကြောင်းကိုသွားပြီးဂျင်နီဖာရစ်နဲ့ဒယ်ရစ်တို့ကသူမကိုစိန့်ဆေဗတန်နဲ့ပွဲတော်ပုံစံကြောင်းကပွဲကိုဖိလိုက်ပါတယ်။ဒါပေမဲ့သူမကဒီလိုမျိုးတွေသူမမတော်တက်ဘူးလို့ပြောပြီးတော့ညှင်းလိုက်တဲ့အခါဂျင်နီဖာကစိတ်ဆိုးသွားပြီးသူမကိုတယောက်ထဲထားရခဲ့ပါတယ်။တယောက်ထဲဖြစ်သွားတဲ့ဘက်ကဟာအန်ဒရစ်ကိုသူ့ရဲ့တယုံမှန်နဲ့ပတ်သက်ပြီးထိတ်တန့်မိခဲ့ပါတယ်။သူတို့ညကတော့အလေကိုသွားခဲ့ပြီးစကားပြောခဲ့ကြပါတယ်။ဘက်ကကသူ့ရဲ့တယုံမှန်နဲ့ပတ်သက်ပြီးသူက Jonas Brother အဖွဲ့ဝင်လို့ခန့်မှန်းလိုက်ပါတယ်။ဒါပေမဲ့အန်ဒရွတ်ကသူဟာပပယားတကောင်ဖြစ်ကြောင်းပြန်ပြောခဲ့ပါတယ်။သူကသူ့ရဲ့ထူးဆန်းတဲ့အရွယ်စားရှိတဲ့ဘလင်းကိုဝတ်ဆင်ထားတဲ့ခန္ဓာကိုယ်ကိုနေရောင်ထဲမှာပြလိုက်ပါတယ်။အန်ဒရွတ်ကဘက်ကသူ့ကိုမုန်းသွားအောင်လှုပ်တာဆိုပေမဲ့ဘက်ကကတော့သူ့ကိုလက်ခံပြီးတော့ကြိုက်နေတော့မှအန်ဒရွတ်ကဘက်ကကိုဝေးဝေးမှနေဖို့ပြောလိုက်ပါတယ်။ဘာလို့လဲဆိုတော့သူမရဲ့သွေးကိုမတောက်မိအောင်ထိန်းနိုင်မထိန်းနိုင်မသိကြလို့ပါ။ဒါပေမဲ့လည်းဘက်ကကတော့လက်ခံနေတော့ဖြစ်ပါတယ်။ဒါကြောင့်အန်ဒရွတ်ကဘက်ကကိုကြောင်းကပွဲကိုတူတူသွားဖို့ဖိလိုက်ပါတယ်။ညပင်ရောက်တဲ့အခါမှာတော့ဘက်ကကအန်ဒရွတ်နဲ့ပြောပါချင်ပါတယ်။ရုတ်တရက်အန်ဒရွတ်ဟာသူ့မအိမ်ခန်းမှာပေါ်လာပြီးပထမတော့သူတို့ကတဖြည်းဖြည်းချင်းနှကန်းတွေကိုထိခတ်လိုက်ကြပါပြီ။အန်ဒရွတ်ကသူ့မရဲ့ပထမဆုံးချိန်ဖြစ်တာကြောင့်ရှက်သွေးဖျက်သွားခဲ့ပါတယ်။လူချင်းတင်းမဲ့မှုတွေနဲ့ပြည်နေပြီးဘက်ကကအန်ဒရွတ်ပေါ်ကိုကောင်းမဆက်ဆံဖို့တက်သွားတဲ့အခါဒါပေမဲ့အန်ဒရွတ်ကသူ့ကိုတားခဲ့ပြန်ပါတယ်။ဘက်ကရဲ့ချင်းကပ်မှုတွေရှိနေပြီးမဲ့အန်ဒရွတ်ကနောက်ဆုံးမှာတော့ဘက်ကကိုအမိုးပေါ်ပစ်လိုက်ပါတယ်။သူမကသူ့အခန်းထဲကိုပြန်ကြလာပြီးအဲ့ဒီနောက်မှာတော့အန်ဒရွတ်နဲ့တရားဝင်ဆက်ဆံရေးတစ်ခုကိုသဘောတူလိုက်ကြပါတယ်။အဲ့ဒီချိန်မှာတော့သူ့ရဲ့တမန်ဝင်ပလီတပိုင်းခန္ဓာကိုယ်နဲ့ Jacob Frank နဲ့ Bailey တို့ကတော့တားရဲ့ဘဘန်ယာရီကိုလိုက်ဖမ်းနေကြတာဖြစ်ပါတယ်။လူသက်သမားတွေကအမှန်တကယ်မှာဘဘန်ယာရီပြစ်နေပြီမဲ့လဲ Frank ကတော့ကနေဒီယန်တွေလောက်တားလို့ယုံကြည်နေပြန်ပါတယ်။ဘက်ကရဲ့မွေးနေ့မှာတော့ဆော်လန်မီတာစုကသူမအတွက်မွေးနေ့ပွဲတစ်ခုကိုကျင်းပပေးပါတယ်။ဒါကြောင့်အန်ဒရွတ်ကသူ့မကိုသူ့အိမ်ကိုခေါ်သွားခဲ့ပါတယ်။ပထမတော့လူတိုင်းကသူမနဲ့မိတ်ဆက်ကြပြီးရှေ့ပြေခေါ်နိုင်စွမ်းရှိတဲ့ Iris ကတော့သူမရဲ့ယာတီလာမဲ့နေ့ကိုခံမှန်ပြီးသူမအတွက်ပြင်ဆင်ထားတဲ့လက်ဆောင်လေးကိုဖွင့်ကြည့်ဖို့ပြောလိုက်ပါတယ်။ဘဲကာကလက်ဆောင်တစ်ခုကိုဖောက်နေတော့မှမတော်တဆလက်ချသွားပြီးသူမလက်ကနေသွေးတွေကကျန်းပြင်ပေါ်ကိုတဆက်စီကျသွားခဲ့ပါတယ်။ Andrew ရဲ့အကို Jeremiah ကခရင်နဲ့ဓာတ်ကိုကင်ပြီးဘက်ကစီကိုပြေးလာခဲ့ပါတယ်။အန်ဒရွတ်ကချစ်ချင်းပဲဘက်ကကိုကဲဖို့အတွက်နယံဘက်ကိုတွန်းလိုက်ပြီးဂျယ်ရမိုင်းယားကိုတော့စန်နီယားဘော်ကိုတွန်းပြလိုက်ပါတယ်။ကန်ဆူးစော်နဲ့ပဲဘက်ကဟာဖန်ကွဲစားတွေကြောင့်လက်မောင်းကထပ်ပြီးတော့ထိချသွားပြန်ပါတယ်။သူမကသူ့မရဲ့သွေးတွေကိုဖန်တော်ဝါစီကိုစီးကြစီပြီးတော့သွေးကော့တေလုပ်လိုက်တယ်လို့ဖြစ်သွားခဲ့ပါတယ်။အန်ဒရွတ်ရဲ့အကူနဲ့အဖေကလည်းအဲ့ဒီတဲကတစ်ခုတ်ကိုတောက်လိုက်ပြီးစိတ်ရင်းဝင်လာပြီးတော့ဘက်ကကိုခုံအောင်ကြပါတယ်။အန်ဒရွတ်ကဘက်ကကိုကဲပြီးသူ့ရဲ့အဖေနဲ့အကူကိုအစစ်မြစ်နည်းပညာရှိတဲ့အခေါင်းဆက်ထဲမှာပိတ်ထားလိုက်ပါတယ်။သူကစိတ်ရဲ့ပိုအားကိုမျှလိုက်ပြီးသူတို့ကိုအထင်မှအပူပေးလိုက်ပါတယ်။အဲ့ဒီချိန်မှာပဲအန်ဒရွတ်ရဲ့အမေနဲ့အမအိုင်ရစ်တို့ကဘက်ကရဲ့နှာခေါင်းသွေးရည်သွေးနံကိုထပ်ပြီးတော့ရသွားကြပြန်ပါတယ်။ဒါကြောင့်အန်ဒရွတ်ကဘက်ကကိုအပြင်ကိုခေါ်ထုတ်သွားရပါတော့တယ်။သူတို့တကောင်ကိုဖွင့်လိုက်တဲ့အချိန်မှာပဲတရုတ်အစားတောက်တွေကိုကင်ထားတဲ့ပျက်စီးပုသမတယောက်ကဆော်လန်မီတာစုကအော်ဒါကိုပြန်ယူသွားဖို့စောင့်နေကြတာပါ။ဒါကြောင့်အန်ဒရွတ်ကအဲ့ဒီပျက်စီးပုသမကိုသူ့ရဲ့အမျိုးသမီးမီတာစုဝင်တွေအတွက်အစားအဖြစ်နဲ့ဘက်ကရဲ့သွေးအတွက်အစားထိုးအဖြစ်သုံးပြလိုက်ပါတယ်။အန်ဒရွတ်ရဲ့မီတာစုကသူ့ဘက်ကကိုတောက်အုပ်ထဲကိုလိုက်ပို့နေတော့မှပဲအဲ့ဒီလူကိုသေးတဲ့အထိသွေးဆုပ်ပြလိုက်ကြပါတယ်။သူတို့ကပြန်တန်းနေတယ်လို့မျိုးမြ мян သွားနေကြတာပါ။ဒါပေမဲ့တောရဲ့အလေကိုရောက်ခါနေမှာတော့သူဟာမော်တာစကူတာနဲ့စီးပြီးတော့သွားနေကြတာဖြစ်ပါတယ်။တောရဲ့ရောက်တော့အန်ဒရွတ်ကသူနဲ့အတူတူရှိနေရင်သူမတွေအနေများတဲ့ဘွားကိုရင်ဆိုင်ရမှာမို့ဘက်ကနဲ့လမ်းခွဲခဲ့ပါတယ်။ဘက်ကကသူ့လည်းဘဘန်းရောက်လို့မယ်လို့ပြောခဲ့ပါတယ်။ဒါပေမဲ့အန်ဒရွတ်ကသဘောမတူခဲ့ပါဘူး။ဘက်ကကအယံလှလွင်ပြီးတာမန်ဘွားနဲ့ပဲရှင်တန်တည်နေလို့ပြောလိုက်ပါတယ်။သူထုံသွားခင်မှာအန်ဒရွတ်ကအသိဉာဏ်မဲ့စွာနဲ့ဘာကိုမှမလုပ်ဖို့သတိပေးခဲ့ပါတယ်။သူကသူ့မရဲ့နှစ်ဖူးကိုနမ်းပြီးသူ့ရဲ့မော်တာစကူတာကိုစီးပြီးတော့ထွက်သွားခဲ့ပါတယ်။သူမဟာသူ့ထွက်သွားတာကိုကြည့်နေရင်းနဲ့သူ့နာမည်ကိုဆက်တိုက်အော်ခေါ်ခဲ့ပါတယ်။ဒီလိုနေရင်းနဲ့တစ်ပင်နဲ့တိုက်မိပြီးချိုးလဲသွားပြီးတော့ကလေးတယောက်လိုဒုက္ခပါနေခဲ့ပါတယ်။
ယုတ်တည်းပဲတားရဲပင်မရရီကဒေတာဘုအတွက်ဘန်ကောက်ကိုတက်ဖို့ရောက်လာကြပါတယ်။သူတို့ကသူမကိုတိုက်ခိုက်မလို့လုပ်နေတော့မှာပဲ။ဘဲကကသူမရဲ့ငွေကောင်ပြန်စီကိုဖျန်လိုက်ပါတယ်။ဒါပေမဲ့ပင်မရသုံးကောင်ကရှောင်းလိုက်တာဟာရန်ကိုမြန်လွန်းတာကြောင့်သူမကသူ့ကိုကူညီဖို့ဒုတ်ချွန်ကင်ထားတဲ့အမျိုးသမီးတယောက်ကိုဖျက်မိသွားခဲ့ပါတယ်။အမျိုးသမီးကတက်ကိုဘာကောက်ကိုအရင်ကက်ခွတ်ပြုတ်လိုက်ရင်ထွက်သွားခဲ့ပါတယ်။အဲဒီနောက်ရေချင်နဲ့အန်တွန်ကဆက်ပြီးတော့ကြိုက်ကြပြန်ပါတယ်။ကံကောင်းစွာနဲ့ပဲသူမကိုကယ်တင်ဖို့အန်ဒရွတ်ကရောက်လာခဲ့ပါတယ်။ဂျက်ကနောက်မှာအန်ဒရွတ်ကိုတိုက်ခတ်ခဲ့ပြီးမယ်။သူကအလွန်တကူပဲသူ့ကောင်းကိုပက်တန်နဲ့ရိုက်ထိုးပြလိုက်ပါတယ်။ဂျက်ရဲ့ကောင်းကဖရန့်ရဲ့ကာတက်ကိုဝင်သားခဲ့ပါတယ်။သူကတော့ကာတက်ရှီယန်တွေလုတာလို့ထင်ပြီးသူကလည်းဘာဝင်လာလာဘာမှကိုအာရုံမထားခဲ့ပါဘူး။အန်ဒရစ်ကအောင်မြင်စွာနဲ့ရေချယ်နဲ့အန်တွန်ကိုမောက်ထုတ်နိုင်ခဲ့ပေမဲ့ဘဲကာကတော့ကက်ရာတွေကနေအစိတ်တန်ကိုခံစားခဲ့ရပါတယ်။ဒါကြောင့်အန်ဒရစ်ကသူ့မအကိတ်ခံရတဲ့လက်ကအစိတ်တီးကိုဆုတ်ထုတ်ပေးခဲ့ပါတယ်။ဘဲကာကိုထတ်ကယ်ပြီးတဲ့နောက်မှာတော့အန်ဒရစ်ကသူ့မကိုနောက်ဆုံးအနေနဲ့ထားသွားခဲ့ပါတယ်။ဘဲကာဟာအထီးကျန်မှုတွေနဲ့အသေးခွဲတဲ့တန်ကိုခံစားရပြီးသူ့မဘယ်လိုကြည့်လိုက်ကြည့်လိုက်အန်ဒရစ်ကိုပဲမြင်နေပါတယ်။ညတိုင်းသူမရဲ့အိမ်မက်တွေကအိမ်မက်စတိုရီကြောင့်ထထအော်နေတတ်ပါတယ်။ Frank ကသူမကိုသူ့ရဲ့ညံ့ပြင်းလာတဲ့အုတ်တိတ်မှုစွန့်ရည်တွေနဲ့နှစ်သိမ့်ကိုစူးစမ်းခဲ့ပေမဲ့လည်းနောက်ဆုံးမှာတော့သူမကိုစော်ကားသလိုသာဖြစ်သွားခဲ့ပါတယ်။သူမမတော်ခင်မှာသူမကိုသူမတငယ်ချင်း Jennifer နဲ့များများပေါင်းတင်သွားဖို့လည်းပြောသားခဲ့ပါတယ်။နောက်တော့ Frank ဟာသူ့ရဲ့အယုံမနဲ့သူ့ရဲ့အမိမကိုတရိရတဲ့အတွက်အလုံများဖို့ထွက်သွားခဲ့ပြန်ပါတယ်။သူ့အဖေရဲ့အကြံပေးမှုကိုနားထောင်ပြီးဘက်ကကဂျန်နီဖာနဲ့အတူရုပ်ရှင်သွားကြည့်ခဲ့ပါတယ်။ရုပ်ရှင်ပြီးမှတော့ဂျန်နီဖာကဒီရုပ်ရှင်ဟာရစရာမရှိဘူးလို့ထင်မြင်ချက်ပေးပါတယ်။သူတို့ရုပ်ရှင်ရုံကနေထွက်လာပြီးတဲ့နောက်မှာတော့ဒီရုပ်ရှင်ဟာတိုင်းလိုက်စာကဘရိတ်ကင်းကြောင့်ဖြစ်နေတာကိုတွေ့လိုက်ရပါတယ်။အဲဒီနောက်သူတို့ကထွက်ပေါက်ကိုလာကြရင်ဂျန်နီဖာကဆက်လန်းကိုကြိုတင်ဖောက်ကောင်လုပ်လိုက်တော့တန်းစီနေတဲ့လူစုကြီးကိုဒေါသထွက်သွားစေခဲ့ပါတယ်။ပြီးတော့သူတို့ကလှပတဲ့ကာဝန်တွေရောင်းတဲ့ဆိုင်ကိုဖြတ်နာခင်းစားပြန်ပါတယ်။ဘက်ကကလှပတဲ့ပန်းရောင်ကာဝန်တွေကိုစိုက်ကြည့်ရင်ဒါဝတာဝတ်ရရင်ကောင်းမှာပဲလို့တွေးနေခဲ့ပါတယ်။ဒါပေမဲ့ဂျင်နီဖာကသူဟာအန်ဒရစ်စီကအပြစ်ခံရပြီးကောက်ပွဲသားဖို့အဖော်မရှိတော့တဲ့အတွက်ဒီကဝန်ကိုဝတ်ရမှာဖို့ကြောင့်သတိပေးခဲ့ပါတယ်။ဒါကြောင့်ဂျင်နီဖာကဒီကဝန်ဟာသူ့အတွက်အသင့်တော်ဆုံးပဲဆိုပြီးကြွားတော်ကြွားနေခဲ့ပါသေးတယ်။ဘက်ကရဲ့စိတ်ထဲမှာတော့ဂျင်နီဖာကိုတားနေအချစ်ပေါင်းများစွာထိုးနေခဲ့ပေမယ့်နောက်ကြတော့သူဟာလက်တွေကိုပဲပြန်ပြီးတော့အယုံဆိုင်လာခဲ့ပါတယ်။ပြီးတော့ဂျင်နီဖာကသူ့မရဲ့ကားစီးကိုထွက်သွားခဲ့ပါတယ်။ဘက်ကရဲ့ကားကတော့လမ်းတစ်ဖက်ချမ်းကကြောက်စရာဆိုင်ကယ်သမားတွေရဲ့အလင်းမှာရှိနေပါတယ်။ဘက်ကဟာခဲအေးအေးနဲ့သွားနေရင်ဆံကယ်သမားတွေတဲကတယောက်ကသူ့မကိုလှမ်းခေါ်ခဲ့ပါတယ်။ရုတ်တရက်အန်ဒရီရဲ့ဝိညာဉ်ကပေါ်လာပြီးသူ့မကိုအန်နေများလို့မသွားဖို့တတိပေးခဲ့ပါတယ်။ခဏကြာမှာတော့သူ့စီတက်တဲ့ကိုဆံကယ်သမားတယောက်ကပလင်းနဲ့လှမ်းပစ်လိုက်တဲ့အတွက်သက်သေပြပြီးသားဖြစ်သွားခဲ့ပါတယ်။နောက်နေ့မှာတော့ဂျေကော့ပြတဲ့ဆံကယ်အစ်ကိုဆမ်းပြီးတော့အမောင်းကြည့်ခဲ့ပါတယ်။နောက်ပြီးသူ့မကဂျေကော့ကိုတမန်ဝင်ပလေးတစ်ပိုင်းအမွှေးထူတရိတ်ဆန်နှာခေါင်းနဲ့အမီးဖြစ်နေတဲ့တိတာတဲ့အကြောင်းရင်းကဘာပြောင်းလဲသွားလဲလို့မေးခဲ့ပါတယ်။ဂျီကော့ကသူဟာလေးကျက်နေတဲ့ဂျူးတယောက်ပါလို့ပြောပြီးနောက်မှာတော့သူ့ကိုဂျူးဘာသာစကားနဲ့နှုတ်ဆက်ခဲ့ပါတယ်။ဂျီကော့ကဘဲကာကိုအခုသူနဲ့တွဲလို့ရပြီလားလို့မေးဖို့အကြိမ်ကြိမ်စူးစမ်းခဲ့ပေမယ့်ဘဲကာကသူ့ကိုတမင်မလို့ခြင်းခဲ့တာကိုသိသွားခဲ့ပါတယ်။ဒါကြောင့်သူမဟာဆန်ကေရဲ့ break jewelry ကိုဖျက်ပြီးလမ်းပေါ်ကိုအသိဉာဏ်ပေးစွာနဲ့မောင်းထွက်သွားခဲ့ပါတယ်။သူမဟာအန်ဒရီရဲ့ဝိညာဉ်ကိုပဲဆက်တိုက်မြင်နေခဲ့ပါတယ်။သူမရဲ့အစီအစဉ်လေးကိုတားနေခဲ့တာပါ။အန်ဒရီရဲ့ဝိညာဉ်ကသူမရဲ့အစီအစဉ်တွေကိုတားနေပါတယ်။ရုတ်တရက်ဘက်ကကသူမရဲ့ဂီတာနဲ့ဒေလာဆွစ်လိုမျိုးသချင်းဆိုပြီးဂီတာကိုလွှင့်ပြလိုက်ပါတယ်။ပြီးတော့နိုတစ်ကာတန်ကိုတောက်လိုက်ပြီးသူရဲ့နုနဲ့မတဲတဲ့အစာအိမ်ကိုဖြစ်စီပြလိုက်ပါတယ်။ဘက်ကဟာမြေပြင်ပေါ်ကိုခေါင်းနဲ့ပြုတ်ကျသွားပြီးဂျီကောကတပြေးပြေးနဲ့ဘက်ကကိုကူညီဖို့ရောက်လာခဲ့ပါတယ်။သူဟာသူမရဲ့ခေါင်းကတံရကိုတုပ်ဖို့သူရဲ့ရှက်အင်ကြီးကိုချုပ်ပြလိုက်ပြီးအကူအညီတောင်းဖို့အမြန်ထွက်သွားခဲ့ပါတယ်။ရုတ်တရက်နောက်ထပ်လက်တစ်ဖက်ကဘက်ကကိုကမ်းပေးလာပြီးကြီးလိုက်တဲ့ခါမှာတော့အန်တွန်ကအသက်ရှင်နေသေးတယ်ဆိုတာကိုတွေ့လိုက်ရပါတယ်။သူမကတိုရက်ကိုအ мян ထွက်ပြေးသွားခဲ့ပေမယ့်အလှည့်မြန်ပဲပြန်ဖမ်းမိသွားခဲ့ပါတယ်။အန်တွန်ကရီချယ်ကဆက်ဆောင်ပြောင်းခံလိုက်ရလို့သူပဲကြံတဲ့အကြောင်းကိုပြောပြလိုက်ပါတယ်။ဒါပေမဲ့ဂျေကော့ကဘက်ကောက်ကိုကယ်ဖို့ရောက်လာခဲ့ပါတယ်။ဒါပေမဲ့သူဟာချီဝါဝါခွေးလေးအနေနဲ့ပဲပြောင်းလဲသွားခဲ့ပါတယ်။ဂျေကော့ကအန်တွန်ရဲ့ချီလေးတီကိုအသာရဆွဲပြက်ပြစ်လိုက်တဲ့သမန်းဝင်ပလီတငယ်ချင်းတွေကိုခေါ်လာခဲ့ပြန်ပါတယ်။တချိန်တည်းမှာပဲအန်ဒရစ်ကအင်ကတ်နေပုံရပြီးရီယိုမှာနေနေပါတယ်။ယုတ်တရဲအရစ်ကသူ့ကိုဘက်ကာကသူ့ကိုသူတက်တည်ခဲ့တာကိုပြောပြဖို့ရောက်လာခဲ့ပါတယ်။အန်ဒရစ်ကဘက်ကာရဲ့အိမ်ကိုဖုံးစစ်ခဲ့ပေမဲ့ဂျေကော့ကဖုန်းကပ်ပြီးဘက်ကာရဲ့အဖေကအတုပမလို့ပြောလိုက်ပါတယ်။ဒါကိုသူကဘက်ကာရဲ့အတုပလို့ထင်လိုက်တာပါ။တကယ်တော့ငါဖန်သမားရဲ့အတုပဖြစ်ပါတယ်။ဒါကြောင့်သူကသူ့ကိုတန်ဖို့အတွက်ပပန်းရရရဲ့ဖြစ်တည်မှုကိုဖော်ထုတ်ပြီးဆော်တူရီကိုတမင်ရန်စားဖို့ရွေးချယ်လိုက်ပါတယ်။ယုတ်တရဲပင်အရစ်ကဘက်ကာအသက်ရှင်သေးတဲ့အကြောင်းမျိုးကိုရထားပြီးတားဖို့ကြိုးစားပြီးမှနောက်ကျသွားခဲ့ပါတယ်။
သူကတော့ထွက်သွားခဲ့ပြီဖြစ်ပါတယ်။နောက်နေ့မှာတော့ Iris ကဘက်ကကိုသွားကြည့်ပြီးသူမကို Andrew က Sotori တွေစီကနေသူ့ကိုတက်တည်ဖို့လုပ်နေတာကိုဓာတ်ဖို့ပြောခဲ့ပါတယ်။ပြီးတော့သူတို့ကကောက်ပွဲကိုမောင်းနှင်သွားခဲ့ကြပါတယ်။ရုတ်တရက်ဘက်ကမှမသိတဲ့အခြေကောက ဘက်ကရဲ့အပြေကိုမေးဖို့အတွက် Iris ရဲ့ကားပေါ်ကိုခုန်တက်လာခဲ့ပေမဲ့ရုတ်တရက်သူဟာကြောင်တကောင်ကိုလက်မပေါ်မှာမြင်ပြီးနောက်ကလိုက်သွားခဲ့ပါတယ်။ဘက်ကကောက်ပွဲကိုရောက်လာခဲ့ပေမဲ့ Andrew နဲ့အခြေကောက မိန်းကလေးပရိသတ်တွေရဲ့ရန်ပွဲကြားညှက်ခဲ့ရပြီးသူကသူလူတွေကြားထဲမှာဖော်ပြနေတဲ့ Andrew ကိုမရောက်နိုင်ဖြစ်ခဲ့ပါတယ်။ဒါပေမဲ့လည်းကောင်းကင်ကနေဝင်ချင်းကိုရောက်လာပြီးနေချက်သွားခဲ့ပြီးတော့ Andrew ကိုဘဘယ်ရဆန်နဲ့တဘာဘကိုလွန်ဆန်ပြီးလူနဲ့အတူစီခဲ့တာဖြစ်ပါတယ်။ကန်ဆိုးစွန်နဲ့ပဲ Sotori ရဲ့ခေါင်းဆောင် Zaru က Andrew ကိုဖမ်းမိသွားပြီးအခြား Baturi တွေကတော့ဘက်ကကိုဖမ်းထားတော့ဖြစ်ပါတယ်။ပါတီပွဲမှာမရမနာနှိမ့်ဆက်နေခဲ့ကြပါတယ်။နောက်မှာ Frank ကဘက်ကကိုလာကြည့်ဖို့ကြောင်းကပွဲကိုရောက်လာခဲ့ပါတယ်။ဒါပေမဲ့ဘက်ကကတော့စိတ်ပျက်ခဲ့ရပါတယ်။ဘာလို့လဲဆိုတော့တဘာဘလူသားတွေရဲ့အကြောင်းကိုပြောပြတာတော့သူကဒါဟာတန်းကပွဲရဲ့အစီအစဉ်တွေကတခုပဲလို့ထင်ပြီးထွက်သွားခဲ့တာကြောင့်ဖြစ်ပါတယ်။ရုပ်ရှင်ကဇာရုနဲ့အန်ဒရွတ်ရဲ့အဆုံးထိတက်ခရင်နဲ့ပဲပြီးသွားခဲ့ပါတယ်။ဇာရုကအန်ဒရွတ်ကိုဘက်ကကိုပပန်းရအဖြစ်မပြောင်းရငါအသက်ခံရမယ်လို့ဖိအားပေးခဲ့ပါတယ်။အန်ဒရွတ်ကဘက်ကကို"သူမသူ့ကိုလက်ထက်မှပပန်းရအဖြစ်ပြောင်းပေးမယ်"လို့ကန့်လန့်လိုက်ပြီးဘက်ကကလည်းလက်ခံခဲ့ပါတယ်။ပပန်းရတကောင်ဖြစ်လာပြီးအန်ဒရွတ်ပေးတဲ့လက်စွပ်ကိုဝတ်လိုက်ပါတယ်။နောက်တော့ဂျေကော့ရဲ့မိန်းကလေးပရိသတ်တွေရဲ့ခေါင်းဆောင်မိန်းကလေးကအန်ဒရွတ်ကောင်ကိုထုလိုက်ပေမဲ့သူကအသက်ဆက်ရှင်ခဲ့ပါတယ်။ဘဘယားဘယ်ကာကနောက်မှာတော့ဂျေကော့ရဲ့မိန်းကလေးပရိသတ်ခေါင်းဆောင်ကိုတိုက်ခတ်ခဲ့ပါတယ်။ဇလန်းလေးကတော့ဒီမာတင်ဆုံးတက်သွားတာဖြစ်ပါတယ်။ပရိသတ်ကြီးကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်။နောက်တစ်ခါမှလည်းဘလိုမျိုးဇလန်းကောင်းလေးတွေကိုတင်ဆက်ပေးသွားမယ်ဆိုတာစောင့်မျှော်ကြည့်ရှုပေးပါအောင်ရှင်။ဒီအစီအစဉ်ကိုတော့ကျွန်မချစ်စွာတင်ဆက်ပေးခဲ့တာပါရှင်။